ဒုက္ခဘုံတော်မျိုးတို့ရပတ်ဆင့်တော်အခါမြေဝင်ဒီနှင့်အမြကြောက်တရသည်နှလုံးသားကိုဆုတ်ကန်ချည်ဂျုံကြောင့်ရင်းယူသံကြက်လျင်ကြောင့်မူကြီးသံများကမိရှမ်းရည်ကိုဖြုတ်ခွေပြီးအိမ်မက်တွေကိုနှောက်ရှက်၏မြတ်ထမိပါမြတိတုစုတော်မူကြီးကြပြီးတခင်းချကြ၏ရှင်ကလုံချုံတော့အင်းချင်းဖြစ်တော်လဲအချမ်းပမှုမြထိတ်ထိုက်ထုကအခေါ်က6ဇီယာဖြစ်နေမောဘောကကြည်လီမြတိအေးဆက်ဆက်နဲ့အဝေးကတွန်းပြန်လာတော့ဘဲတင်တန်ကိုခန္ဓာရဲ့ရှိလာပြီမိသားစုများသည့်ခယုနာခင်သောနန်းတော်၏အရေးမြထေတွင်ဝိုင်း၍ကြည်လင်မှုရှာကြ၏အချိန်မတီသောချင်းချောင်းမှုများဖြင့်အမောင်ကျူးကြီးဖြစ်ခြင်းကရစ်ဆက်သောအမဲအတာတကူတာစွန့်ထည့်နေ၏ဆိုင်လဲမှုနှင့်ယင်ဖြည့်မှုများကြားနိုင်ပြီးမျော်လင်းချက်များတပည့်ပြတ်ထောက်လောင်ဆုံးရှုံးခုန်၏မောင်တော်ပြည့်သူများသည်ပင်ပန်းနှုံးနှင့်ပြည့်ညာတိုင်းတိခံကမနတ်တိုင်းပြန်နှုတ်ဆက်ပါ၏သူတို့ဝိယံမြပြီးစုပ်ပြတ်သက်သွားတော်လဲမပြူလေကေကျက်ဆက်ချမ်းကြုံမှုတွင်ဤကြုံလာရသည်ဖြင့်ဒူးထောက်ခံ၍မတ်တက်ရက်လိုက်ကြ၏မူလင်းဒီနေအမြဖြောသောအလင်းရောင်ကိုယူဆောင်လာကသူတို့သည်တင်းကိုရင်ဆိုင်ရဲ့အတင်းဖြစ်နေ၏ဘလုံးသားတိုင်း၌တိစိတ်သောအဇနာခံခြင်းစိတ်တည်းဖြစ်ခါလူရင်းချမ်းသာခွင့်ရာရန်ကျူပန်းနေမောင်ရိပ်နေသောမောင်တော်၌လူသားခန္ဓာရည်မိင်္ဂလာမြန်ကြတွင်ခွင်းချ၏ကျားပိုင်းမှာ6စိတ်များဖြင့်ပြင်းနဲ့နေတော်လေသူတို့ဤခွန်အားဒီတင်းပြစ်တဲ့ခန္ဓာရှိလာ၏